Hidup yang baik. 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 Siapa si sedia? Doye, doye. Siapa si sedia? Doye, doye. Doye ya, doye ya, doye ya, doye ya. Pasti sedia. Anjing ya. Pasti sedia. Anjing ya. Pasti sedia. Anjing ya. ကျွန်တော်တို့ဒီနေ့ကကျွန်တော်တို့စစ်လေလောင်းရေးတော်ကိုညီရကျွန်တော်တို့၃၃၄ပြည်မြောက်တနေ့လာဖြစ်တယ်အဲဒီတော့ကျွန်တော်တို့ပြည်သူလူထုကဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ကျွန်တော်တို့တိုက်ပွဲဝင်ခဲ့ကြတယ်စစ်တပ်ရဲ့မတရားဖမ်းဆီးတပ်ဖြတ်မှုတွေကြောင့်မို့လို့ကျွန်တော်လူရဲ့တောင်းတာနဲ့တသောကြမှာကျွန်တော်တို့တွေဒီရေးတော်ဝင်မှာအသက်ပေးခဲ့ရတယ်ဒါပေမဲ့ဒီ ကျောင်းစစ်ဖို့အတွက်ကျွန်တော်အနိုင်တိုင်းမှာရပါလိမ့်မယ်ဒီအတွက်ဒါကျွန်တော်အတွက်နောက်ဆုံးတိုက်ပွဲဖြစ်တယ်ကျွန်တော်တို့ဒီပွဲကိုအဆုံးထိတိုက်ရလိမ့်မယ်ဒါကြောင့်မို့လို့ပြည်သူလူထုအနေနဲ့ကျွန်တော်အားမွေးထားပါကျွန်တော်ဓာတ်တွေးထားကြပါပြီးတော့ဒီရှစ်ဆက်ရှိကတွေးကြီးဟောင်းကိုကျွန်တော်ဒီ၂၁မှာအပြီးတောင်ဖို့အတွက်တော်လိုင်းကြီးကခန့်ကဏ္ဍတွေမှာဒီချက်ပို့ပြီးအချိန်ရုံးပြည
하야니 제라바 하야니 아모 하야니 제사시카 도제하 마사케마 아미카 제사시카 도제하 마사케마 아미카 제사시카 도제하 마사케마 아미카 베이 더 베이 마 마 베이 더 베이 마 마 기두 아나 기두 겐베이 기두 아나 기두 겐베이